မင်္ဂလာပါရှင်ဒီမှာကြည့်ငပိရေလေးကိုဒီနေ့ကြိုရပါတယ်ရှင်အဲ့ဒါငပိရေကြိုလေးကိုကျမတော့ဆိုတော့ငပိရေကြိုလေးကိုရင်စမ်းပါကတော့အလုပ်တွေကချက်ကျွေးတယ်ခရမ်းဒီနဲ့ချက်သားပါရှင်ကျမဒီလိုကြိုက်တယ်ပေါ့နော်အဲ့လိုမျိုးလေးနဲ့ခရမ်းဒီနဲ့ငပိနဲ့ကျမကိုယ်တိုင်ကြော်ရတဲ့အချိုကြော်လေးပါရှင်ဒီကြော်မလိုက်ချင်နေမှာနော်သူကမပါဘူးဒုက္ခပဲပြီးရင်တော့ဈေးထဲမှာဒီနေ့ပူစီနံလေးတွေကွယ်9ဘတ်တဲ့တွေ့လို့ဝယ်ခဲ့တယ်ပေါ့နော်ကျမကလေဒီလိုမျိုးအရန်ကြိုက်တယ်အတီးရွက်စီဆက်ကြပါအောင်ရှင်ဟိုးဟိုတီလေးနဲ့ပြတယ်ပူစီနံဒီတော့ကြည့်ကြလေးရတာဖြစ်နေတခါမှချင်ကြတော့ဒီနေ့ကတော့ဟာနေမကောင်းဆိုတော့ဗောနော်ဒီတော့အချိုလေးကြော်ပေးပါတယ်ဒီကစီကြော်လေးနဲ့ဟိုကတော့ဒီနေ့ကတော့ဒီလောက်ပဲစားပြမယ်ပေါ့နော်တကယ်ချင်းနဲ့စားလိုက်အောင်မယ်နောက်နေ့မှဆက်တော့မယ်ဆက်